တော်အသက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်အသက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်သေပြီး3 ရက်မြောက်မှာသေပြီး3 ရက်မြောက်မှာရှင်ပြန်ထမြောက်တဲ့အတွက်ရှင်ပြန်ထမြောက်တဲ့အတွက်သေချင်းကိုအောင်မြင်နိုင်တဲ့အတွက်လည်းကျေးဇူးတင်တယ်သေချင်းကိုအောင်မြင်နိုင်တဲ့အတွက်လည်းကျေးဇူးတင်တယ်ယခုယေရှုကိုကျွန်တော်မလုံးသားထဲမှာယုံကြည်လက်ခံပါတယ်ယခုယေရှုကိုကျွန်တော်မလုံးသားထဲမှာယုံကြည်လက်ခံပါတယ်ယေရှုဟာကျွန်တော်အသက်ရဲ့ကယ်တင်ပိုင်ရှင်ဖြစ်ပါတယ်ယေရှုဟာကျွန်တော်ရဲ့ကယ်တင်ပိုင်ရှင်ဖြစ်ပါတယ်ကျွန်တော်ဟာယေရှုအတွက်ကျွန်တော်အသက်ရှင်ပါမယ်ကျွန်တော်ဟာယေရှုရဲ့အသက်ရှင်ပါမယ်ကျေးဇူးတင်ပါတယ်ယေရှုကျေးဇူးတင်ပါတယ်ယေရှုကျွန်တော်ကိုအပြစ်ကနေကယ်တင်ပေးတဲ့အတွက်ကျွန်တော်ကိုအပြစ်ကနေကယ်တင်ပေးတဲ့အတွက်ယေရှုကျွန်တော်ကိုချစ်တဲ့အတွက်ကျေးဇူးတင်ပါတယ်